သူတို့ရဲ့အစိုးရဆုံးကကနေ့ရဲ့ update channel ကိုကြည့်ရှုအပ်ပေးနေကြတဲ့ chicken laser အပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ဂီတပညာရှင်များကသူတို့ရဲ့စိတ်မှာဖြစ်ပေါ်လာတဲ့ခံစားမှုများကိုတက်တချင်းများဖြင့်လည်းပုံဖော်ဖန်တီးရေးဖွဲ့ရကြပါရရှင်အလိုပါပဲဂီတကိုချစ်မြတ်နေတဲ့မိဘပြည်သူများကလည်းသူတို့ချစ်တဲ့ဂီတကိုနားဆင်ပြီးတော့ဂီတကပေးတဲ့ရတာမျိုးစုံကိုရရှိခံစားရကြပါရရှင်ဒီဗီဒီယိုများရှင်ကျမတို့ Skynet ရဲ့ update ဖွဲ့သားတွေအခုရောက်ရှိနေတာကတော့ရန်ကုန်မြို့မှာရှိတဲ့ Central Hotel မှာဖြစ်ပါတယ်ရှင်ဒီနေ့2014ခုနှစ်အောက်တိုဘာလ10ရက်နေ့မှာတော့တည်ထောင်ရှင် DD ရဲ့သူရှိမှ DVD ကတော့